တရဏဂုံ30လို့ဇူလိုက်တာနဲ့ဗုဒ္ဓဘာသာဝင်တိုင်းလိုလိုပြီးကြပြီဖြစ်ပါတယ်။ထွေရက်လန်းကိုလိုက်နေကြတဲ့သူပုံကူရင်အဖိုးကတော့ဇင်းကြိုက်တောင်သမိုင်းချောင်းကိုပြေးမြင်ကြမှာကတော့သိရပါတယ်။တချို့ကျတော့တရဏဂုံ3မားကိုအကျိန်30ပြေးအောင်ရုပ်ဆူပြီးရဏနာမြ3မားကိုပူဇော်တာပါပဲ။ဒါပေမဲ့နည်းနည်းလေးကွဲပြားခြားနားမှုလေးတော့ရှိနေပါတယ်။ဂါထာမန္တန်ယွတ်တာဘူဝါဒနာပါတဲ့သူတွေအတွက်ကတော့ရိုးရတာဟဲ့အပြည့်ရှိတယ်လို့ဆိုကြတာကိုကြားဘူးပါတယ်။ဒါပဲဖြစ်ဖြစ်ကျွန်ုပ်ကတော့ညုံပါတယ်။ အရံယုံလာတော့မဟုတ်ပါဘူး။ကြောက်စရာကောင်းတဲ့ဘေးဆိုးတွေရံကလည်းခဏခဏလွံ့မြောက်လာရလုံးလို့စူပါတော့။တရဏငုံ30ခုတနေ့ပတိစက်တပတ်တိတိဆောဆောမြဲမြဲစိတ်ပြီးတနေ့ကြော်ကြော်တော့အကြာမှာမိတိလာဝန်တွင်မျိုးနယ်အပိုင်တမာကုန်းဆိုတဲ့ရွာလေးတစ်ရွာကိုရောက်သွားခဲ့ပါတယ်။အဲ့ဒီရွာလေးကတော့တရဏငုံဆရာတော်ကြီးတည်ရင်တုံးတဲ့နေရာနဲ့တမိုင်လောက်ဆက်ရှောက်ရပါသေးတယ်။ရံကုံမန္တလေးကားလန်းပေါ်ကရှော်ပင်ရွာကပဲဆင်းသွားရတာပါပဲ။ ငါရတဲ့ဈေးတော်မှာငမိုင်လောက်ဝေးတဲ့ရှော်ပင်မှာလာဝယ်ရတဲ့ဆူကလေးကဘလောက်ခေါင်တဲ့ဒေတာလေဆိုတာစဉ်းစားတာကြည့်ပြီးတော့ဒါပေမဲ့ချီကောင်လက်ရကောင်ယက်ကန်းစင်တွေမြားလို့တိမ်ကြီးဈေးမှာပစိုးရောက်တဲ့ကုံသေးတန်းတမာကုန်းကထွက်တဲ့ပစိုးနံမဲ့ជីပုံကိုတီးကြပါတယ်အဲ့ဒီယွာလေးမှာတလားလောက်အနာယူမယ်ဆိုပြီးယက်ကန်းခတ်တဲ့မောက်ဆူမမအုံးကြီးအိမ်မှာသွားတဲခဲရာကနေဒီအကြောင်းစတယ်လို့ဆိုရမှာပါပဲမအုံးကြီးနေတဲ့ဝိုင်းကပေတရာပတ်လေဆိုတော့တတော်ကိုကျဲပါတယ် ဒါပေမဲ့ခြံထဲမှာတော့သုတို့အခေါ်ဝိုင်းထဲမှာကံရယစူးချုံပင်တွေပူပြပြတတွေကလွယ်ပြီးမကြီးပင်တွေမှရှိပါတယ်။သူ့မှာအငဲစုံသားလီ၊ဘူးကြီးဆိုတဲ့လင်းနှစ်သားအရွယ်ကလေးတောင်ရှိပါတယ်။ကျွန်တော်ဟာမိုးလင်းရင်အိမ်ရှိဝိုင်းထဲမှာဝါပလက်ကလထိုင်းခနော်ခနဲ့လေးချပြီးဇောက်ဖက်လေးရှိပါတယ်။ဘူးကြီးကတော့ကျွန်တော်ရဲ့အနားမှာစွန်နေပါတယ်။ လက္ခဏာတောင်မွေးအစွမ်းထတ်တဲ့ပညာတွေပြီးတော့ရိုးရိုးဆိုပြီးနာမည်ကြီးတဲ့ဒေတာဖြစ်တဲ့အတွက်ကြောင့်ယွနေကြ၊ဗဒီးဆိုင်နေကြဖြစ်တဲ့တရဏငုံ30ကို29ပတ်အထိနေ့တိုင်းတူးဆိတ်ခဲ့ပါလေ။ဈာလည်းယွတ်၊သွားလည်းယွတ်နဲ့သတိကတော့မပြတ်ပါဘူး။ဒီလိုနဲ့ဝိုင်းထဲမှာကလထိုင်းနဲ့စာဖတ်နေတော့ခေါင်းရင်းကတ်လျက်ကာနာယခြုံထဲကနေယူကနဲ့ယူကနဲ့နာမှုတန်ကိုအမြဲချနိုင်ရပါလေ။ကျွန်တော်တို့တတိတော့ထားမိပါလေ။ပထမတော့ခွေးအောင်းမေးနေတာပါ။နောက်တော့ဒီအတန်ကြီးကဒီနာကနေလဲဘယ်မှမရှိဘူး။ အိမ်မှာပဲကြားနေရဖန်များတော့မအောင်ကြည့်တာအကြီးကောင်နဲ့တိုင်ပင်ပြီးဒီခြုံကြီးကိုရှင်းကျင်စိတ်ပေါလာပါလေငါစားဖတ်ရင်နဲ့ကြားရတာနှစ်ပတ်လောက်ရှိပြီတရှူးရှူးနဲ့ဘာမှမသိဘူးအဲ့ဒီတော့မင်းနဲ့ငါဒီကန်ရခြုံကြီးကိုဖြိုမကွာလို့ပြောပြီးပောက်တူတွေဒရွယ်နေတဲ့တနေ့မနက်ခင်းစုံးခန့်ပြန်ချိန်လောက်မှခုတ်ကြဖြိုကြပါလေရဆယ်ပြီပတ်လက်ခြုံကြီးဆိုတော့နည်းနည်းတော့လှဝင်တယ်လို့ဆိုရမယ်စူးရလဲများပါတယ် ရှိရှိနဲ့သုံးချိုး네ချိုးလောက်လေကုံရောဗျန်းကနဲ့ခေါင်းနပန်းကြည့်တော့ပါလေအဲ့ဒါကဘာလဲဆိုတော့ကျွန်ုပ်စာထိုင်ဖတ်နေကြဘက်ကိုခေါင်းပုံစံပပင်းပုံစံထုံးချီပြီးခြုံတော့အလေကောက်မှာအလေရလိုက်တင်နေတဲ့နှစ်တောင်လောက်ရှိတဲ့မူပုံစံကြည့်ပါပဲလှုပ်ထားတာကတော့အိမ်တွင်အုံးမှဆက်တဲ့ဘောင်းတော့အဖြူနဲ့အနီပိတ်စာတစ်ခုကိုလိမ်ပြီးပစ်ထားတာပါပဲအဲ့ဒါကြီးကိုမြင်တော့မအုံးကြည့်မူထားတဲ့ခွေးပိမကလည်းဒူးဟောင်းကောင်းလေးကလည်းလန့်ပြီးခုန်ဆုပ် ကျွန်ုပ်လည်းစက်တည်သေးပြီးဘာလို့ရမှန်းမသိဖြစ်သွားပါလဲနောက်တော့မှစိတ်ကူတော်တော်ထိန်ပြီးမာဘူးကြီးတရခံကဒါပဲကွဤကောင်းဟာငါကူရံမှု့လာတဲ့တိုက်မူပဲငါညာညာပဒီစိတ်လုံလို့ဒီကောင်းဒီနေရာမှာမကြော်နိုင်ပဲတင်းနေတာတွေ့လာကျွန်ုပ်ကအဲ့လိုပြောပြီးကျွန်ုပ်ကိုယ်တိုင်ပဲဟန်ကိုဖို့ဆိုလိုပဲစက်တိန်တပြန်ပြန်ထရင်နဲ့အဲ့ဒီနာနာဘာဝငွေကိုအမိကားကန်ပြီးရွာပြင်ကသင်ကြိုင်းအထီကိုသွားပြစ်လိုက်ရပါတော့တယ်မအုံးကြီးကတော့ဘာပြောကောင်းမလဲကြောက်လိုက်တာနေစရာတော်မရှိတော့ဘူး ကျွန်ုပ်ကတော့အပြည့်ပြည့်ကိုတစိုက်တရဒေတာတော့ဂျိတ်စာမိလိုက်ပြီးဆိုတော့တရဏဂုံ30ကို28ပတ်ကနေ39ပတ်တိတိုးဆိတ်လိုက်ပါတယ်။ဒီမာတင်မကတိပါဘူး။ရွာတော်ရှင်မျိုးတော်ရှင်တွေကိုလည်းအမွေးတိုင်းမှာပြတ်ထုံးလို့ပြီးတိုင်တက်အများဝေရပါသေးတယ်။ဒီလိုနဲ့ခြုံတွေကိုတဝိုင်းလုံးရှင်းလို့ပြီးသွားပါတယ်။ခြုံကိုရှင်းလို့ပြီးမှဝိုင်းကိုကာထားတဲ့ကံရယစူးကိုင်းတွေနားမှာကျွန်ုပ်ပုံပြောင်းထားခဲ့ရပါတယ်။ အဲ့ဒီကန္နယစူကန်းတွေကိုအရေးခူရင်းနဲ့ကျွန်ုပ်ရဲ့စာဖတ်ကလထိုင်လေးနဲ့ပုံပြောင်းသွားခဲ့တာတပတ်လောက်ရှိသွားပြီဖြစ်ပါတယ်။မအုံကြီးဝိုင်းကလည်းတမာကုန်းတွဲဖက်အထာကနဲ့တစ်ဆက်တည်းကာထားတဲ့ဆိုတော့ဒီတစ်ခါစာဖတ်ရတာအကြောင်းဝင်စက်နာကိုရောက်သွားပါပြီ။တဲ့ကျွန်ုပ်စာဖတ်နေတုန်းမှာမအုံကြီးဝိုင်းနဲ့ကလျက်ကျောင်းဆရာဥကောင်တန်းရဲ့ဒါတုံးရောက်ရဲ့စူညာစူညာအတန်တွေကိုညုံကနဲ့ဒုံကနဲ့ဂျားနေရပါတယ်။အဲ့ဒီအတန်တွေရဲ့နောက်နာကနေကတ်ကြားလိုက်ရတာကတော့ဘာဘာလေးဆိုပြီးထားရပြန်ပါတယ်။ အဲ့ဒီကမှကျွန်တို့လန့်သွားပါတယ်ကျွန်တို့နဲ့ဆိုပေးနေဆယ်လောက်ကွာမှထင်ပါတယ်ခုနကပြောခဲ့တဲ့မအုံးကြည့်သားအငဲဆုံးဘူးကြီးဆော့နေတဲ့နေရာနဲ့ကတလံလောက်ပဲကွာပါတော့တယ်လက်ဖြန်လုံးလုံးရှိတဲ့ငွေကြီးတကောင်ရဲ့ဗျင်းကိုထုတ်ချင်းပေါက်ရမြင်းတစ်ချောင်းကကြောက်တစ်သားနှာညာကိုတီးတံလိုထိုးပေါက်ထားပြီးခားလေနားစီကတစ်ချောင်းကငွေကြီးကိုစိုက်ဝင်နေတာကိုတွေးရပါတယ်ခားမှဆန့်နေတဲ့မင်းကိုအမီနဲ့ပြန်ပတ်ထားလျက်ကနေငွေဟာနာလွန်းလို့လွန့်လွန့်နေတာတွေးရကမြင်မကောင်းအောင်ပါပဲ ဒါပေမဲ့နန်ရန်တို့မြေကြီးတို့နဲ့တွေ့ထားသလိုဖြစ်နေတဲ့အတွက်ကြောင့်စိတ်ချလက်ချတလန်ကွာတိတွားကြည့်လိုက်ပါလေ။အဲ့လိုမွေပွေးနဲ့မွေဟောက်ဆတ်ထားတဲ့အကောင်ကရင်ဘာဆေးမှမမီဘူးလို့ဆရာဥကောင်တန်သားလေးတွေကပြောပြပါတယ်။ကျွန်တော်ရဲ့စိတ်ထဲမှာလှုပ်ရှားလုံလို့မြေကြီးတဲ့အခါကျတော့ main နဲ့မွေဟာပြင်းရင်မလွဲဘူးဆိုတော့တို့ရဲ့ရွာကလေးအယူကိုကြားရပြန်ပါလေ။ဘူဂျီလေးစော့နေတဲ့နေရာကိုဖြတ်ပြီးအခုပဲလာနေတာဖြစ်တဲ့အကြောင်းဘူဂျီလေးနာမရောက်တောင်မှကျွန်တော်တို့ဝိုင်းထူလိုက်ကြကြောင်း ကလေးတွေရှင်းပြနေတာကိုနားထောင်ရင်းကျွန်ုပ်ကတော့လူကြီးတွေပြောနေတဲ့ကလေးများနတ်ဆောက်တယ်ဆိုတာကိုတော်တော်ယုံသွားပါတယ်။ပြီးတော့ရဏာမြတ်၃ဘယက်ဂုံကျေးစုနဲ့တရဏငုံ31တကူကြောင့်ကျွန်ုပ်စီကိုလာနေတဲ့ຫມွေဟာလန်ခုလက်မရောက်တရောက်မှာပဲကိစ္စချောသားတာကတော့အယုံကြည်ဆုံးတို့ရဲ့အထွတ်ထိပ်ပဲဖြစ်ပါရဲ့။ကလေးတွေကိုလည်းကျေးစုတင်လို့မဆုံးပါဘူး။သူတို့သာမမြင်ရင်ပူကြီးနဲ့ကျွန်ုပ်ဟာအခုနောက်ဆုံးတမာကုံတင်းတိုင်းမှာနှလောင်းပြိုင်အယုစွေးနေပါပြီ။ ဒီမွေကြီးကိုကလေးတွေတွေတော့ကြံခဲ့တဲ့သွေးခွက်တွေကိုခွေးပိန်မကလန်န်းကြည့်ပြီးကိန်ခနဲ့နောက်ဆုတ်ပြေးပါလေ요ဒီလောက်ဆိုရင်ဒီမွေစိတ်ဘလောက်ပြင်းကြောင်ကျွန်ုပ်ခတ်မှန်လို့ရနေပါပြီအဲ့ဒီအချိန်ဒီဟာနေမနာညမနာတရဏဂုံ30ခုရုပ်ညတိုင်း39ပတ်ပဒိသိိနေတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်ဒီလိုပညာတွေဒီမွေဆိုးတွေပေါ်လာတဲ့ဒေတာမှာအန်ဒီယေရှောင်းကွင်းသွားရတဲ့အကြောင်းရင်းကိုကျွန်ုပ်သိလိုက်ပါပြီ အသာသခင်ဖြစ်တဲ့တရဏဂုံ30ကိုအဲ့ဒီကတဲ့ကအခုချိန်ထိလုံးဝမပြည့်ရေတော့ပါဘူးဒီတရဏဂုံ30ဟာတမာဂုံကိုမသွားခင်တနှစ်ကြော်ကြော်လောက်တောင်ကြီးကိုရောက်သွားခဲစဉ်တုန်းကရှမ်းပြည်နယ်လုပ်ငန်းစစ်စေးရေအပွဲအဝဋ္ဌဘဘဦးကျော်အေးကြီးမြတ်လိုက်တာဖြစ်ပါတယ်ရောက်သွားတုန်းကတော့တောင်ကြီးကတောင်ချုံတောင်မှာရောက်ကဆုံးမောင်းအောင်နဲ့ရှမ်းဆရာကြီးတစ်ပါးရှိတယ်ဆိုလို့သွားတာပါလူငယ်ဆိုတော့ရောက်စီပြောင်းစီဆိုပြီးလေတွေကအင်းလို့ဓာတ်လုံးလို့ခောက်ဆွဲကြော်လို့ Green soda ပလင်းတို့ကိုယူပြနိုင်တဲ့ရုပ်ကဆူမော်ကိုတိတ်လူချင်းခဲတာတိတ်တကူပြချင်းခဲတာကိုဒါနဲ့တကယ်တမ်းသွားတော့တရားအားထုတ်နေတဲ့ပုံကိုကြီးကလွဲပြီးရုပ်ကဆူမော်ပညာတွေမတွေးခဲရပါဘူးနောက်တော့ရောက်လက်ဆာနဲ့ကျွန်ုပ်ဦးလေးရဲ့ဆရာဘဘဦးကျော်အေးကိုဝင်ကြတော့မှဆိုပြီးအသွားမှာဘဘကြီးမြလိုက်တာဖြစ်ပါတယ်ဘဘကရုပ်ကဆူမော်ဆိုတာတလန်းသွားတယ်သူ့ကိုကိုကိုခိုင်းရင်တန်တရားမှကိုကိုသူပြန်ခိုင်းမှာပဲဒီလိုနဲ့မင်းဘွားဟာဘာမှဖြစ်မှာမဟုတ်တော့ဘူး အောင်ဆန်းနဲ့ဒီပညာတွေကိုအချိန်ကုန်ခံပြီးလိုက်နေမဲ့အစာရတနာသုံးပါးကိုမမေ့တာကမင်းအတွက်ပူကြိုးရှိစေလိုက်မယ်။ဒါပေမဲ့မင်းပြောတဲ့ရောက်စီပြောက်စီတော့မဟုတ်ဘူး။လိုချင်ဖြစ်ချင်တဲ့တရားနီလန်းကြတဲ့သမာအာဇီဝကြတဲ့ကိစ္စမှန်သည်။ရတနာသုံးပါးကုံကျေးစုနဲ့စံဖန်ဖြစ်လာမှာပဲ။မင်းအားကုတို့မများနဲ့ကုစုပွား။ဘုရားတရားတန်ခါရတနာသုံးပါးကလွယ်ပြီးမြတ်တာငါ့ကိုပြစမ်းလို့ကျွန်ုပ်ကိုမေးလို့ကျွန်ုပ်မဖြေနိုင်တော့မှဒီတရဏဂုံ၃၀ကိုကြီးမြတ်လိုက်တာပါပဲ။ ရဏကုံ30ရက်တကူကြီးပုံကလည်းအကျဉ်တဝင့်ရှင်းပြလိုက်ပါတယ်။ဘဘားဟာရဏာ3မကုံကျေးဇူးကြောင့်ရှမ်းပြည်တနယ်လုံးသာမကပဲနေရအနောက်လူချင်းလူခင်အရန်ပေါ်တာ။အရင်ကကြာပူးယုံကြာပူးခဲ့ပါတယ်။ကိုတိုင်းမြင်ခဲ့ရပြီးအနီးကပ်ကြတော့ခဲ့ရတဲ့အခါမှာတော့ဘဘရဲ့အကျဉ်သိခသီလသမားကြီးတွေဟာပြောစရာမရှိတော့အောင်ဖြစ်နေတဲ့အတွက်ကြောင့်ခန္ဓာကိုယ်ကအယောင်လီများထွက်နေသလားလို့တောင်ထင်ခဲ့မိတာအမှန်ပါပဲ။ ဘာဘာရဲ့မနောစွမ်းင့်တမာတိအားကြီ ब ब းမာတာကိုကိုွေွ့တအန့်တော်ကြုံခဲရတာမူဘဘာကြီးမြင်လိုက်တဲ့တရဏငုံ30ဟာယင်တဲ့အသေးထဲမှာစွဲသွာခဲရတာပါဒါကတော့ယုံကြည်ချက်အပြည့်အဝရှိခဲရတဲ့တရဏငုံ30ကိုတစ်ဆင့်ဖောက်တဲ့ချပြရင်းနဲ့တရဏငုံ30ရဲ့ကိုွေွ့တကူသိတိတွေအကြောင်းပဲဖြစ်ပါတယ်ယုံကြည်တရာစိတ်အပြည့်ကိုချင်းသိခခိုင်ခိုင်နဲ့ကာယဒူးစီယိုင်ဝစီဒူးစီယိုင်မနောဒူးစီယိုင်တွေကိုချုပ်ထိန်ညှပ်ပတ်ပြီးကတိကြီး၃ပါးကိုကြော်လွားကြရအောင်ပါ တရဏကုံ30ဇာတိပရိယန္တံဗုဒ္ဓန္တရဏံကိစ္ဆာမိဇာတိပရိယန္တံဓမ္မန္တရဏံကိစ္ဆာမိဇာတိပရိယန္တံသံဃန္တရဏံကိစ္ဆာမိဘောဂပရိယန္တံဗုဒ္ဓန္တရဏံကိစ္ဆာမိဘောဂပရိယန္တံဓမ္မန္တရဏံကိစ္ဆာမိဘောဂပရိယန္တံသံဃန္တရဏံကိစ္ဆာမိဇီဝိတပရိယန္တံဗုဒ္ဓန္တရဏံကိစ္ဆာမိဇီဝိတပရိယန္တံဓမ္မန္တရဏံကိစ္ဆာမိဇီဝိတပရိယန္တံသံဃန္တရဏံကိစ္ဆာမိယာဝဇီဝံဗုဒ္ဓန္တရဏံကိစ္ဆ ยาวาสีวํธรรมธารณังเกสามิยาวาสีวํทังคันธารณังเกสามิมรณปริยันตํโพธันธารณังเกสามิมรณปริยันตํธรรมธารณังเกสามิมรณปริยันตํทังคันธารณังเกสามิมรณกาละปริยันตํโพธันธารณังเกสามิมรณกาละปริยันตํธรรมธารณังเกสามิมรณกาละปริยันตํทังคันธารณังเกสามิอรหตมรรคปริยันตํโพธันธารณังเกสามิ อรหตมัคคปริย <S ess> ันตํธมฺมาทรานํเกสามิอรหตมัคคปริยันตํสํฆาทรานํเกสามิอรหตมัคคกาละปริยันตํโพธนทรานํเกสามิอรหตมัคคกาละปริยันตํธมฺมาทรานํเกสามิอรหตมัคคกาละปริยันตํสํฆาทรานํเกสามินิพฺพานปริยันตํโพธนทรานํเกสามินิพฺพานปริยันตํธมฺมาทรานํเกสามินิพฺพานปริยันตํสํฆาทรานํเกสามิ နိဗ္ဗာန်နာကာလပရိယန္တာဗௌဒန္တနံကိသမိနိဗ္ဗာန်နာကာလပရိယန္တာဓမ္မဒရဏံကိသမိနိဗ္ဗာန်နာကာလပရိယန္တာတန်ခန္တရဏံကိသမိဒါကတော့နာမည်ကျော်ကြလာတဲ့တရဏကုံ30ပါပဲယုတ်ပြို့လူယုတ်တာမျိုးပဒိစိ့ချင်းလူစိတ်ချင်းတာမျိုးဘလို့မီးနဲ့ပဲဇေနာမြ3ပါးကိုជីညိုជីညိုအောင်မြင်ကြမှာကတော့မလွဲပါဘူးတွေရလန်းအတိတော်ညွန်ချထားပါတယ်စိတ်ပဒိနဲ့ယုတ်ပတ်တဲ့၃၀ပြီးတောက်လျှောက်စိတ်သွမ်းမယ်ဆိုရင်တော့ nga ba titit pye ma naibhana kala priyantan tanga tamangesa mi ma twa pi asong tat ba de yong chi mu ga a yee ji ba de a nyin lu yee ya mae so yin do yee da ga daw ma tan ma ya ne chin ne daw ma lein me tarana kong yet de ko ha buddha ba da win tai yong chi tat win bhee da da ma ka ba ba da cha ri daw ma yong yin yong lo de ko thu cha tat myat lo na atwat chaung tarar ji nyu saing na thau mi aw yut pi dai yu cha bhu ko tai twun yin ne be ni kong chokat ba de khamya